อ๋อตัวละไอ้มูมูถ้ากูเชิญที่เปลี่ยนไม่ออกดีโหลอ๋อเดี๋ยวนี้ไล่จีบิ๊อแล้วเพื่อเปลี่ยนน่ะจ้ะล่ะฮะโหตะก็တော့ยมงก้าบ่มาโหลสุบิ๊อเปลี่ยนไล่ปูเว้ยโหไอ้อ่ะตั้วน่ะจาบิล่ะตัวกูเชิญที่เองเปลี่ยนไม่ออกดีโหลเลยโหพี่รอยมงซาบิดูแลยมงอ่ะก็รู้ไอ้อลุปาตนาမျိုးตะมีเดียวป่ะตัวโหลบิโหลมึงลงก็รู้ลงงานนี่อิ่มมีตัวอ่ะดิอ่ะจะหมดทีน่ะไล่จีอ่ะอ๋อไอ้สุลูเชียนตัวนอก
光文教那边变性别，等你下面锻炼了嘛，对不？嗯，哎妈，我一边弄家劳动，我们不要话，我他妈我风沙的风木改了，我谁不努力，都他妈骗你来说的。谁不努力嘛呢？啊，都碰我三个楼台人的骗骗嘛我，我来碰他三级来吧没？喏，爸妈对比谁不努力呢？啊，长得酷骗，地大，你是有碰色哪里没？哎妈哎妈，不要不要，阿叔留下来，阿叔打呗喏。OK OK。怎么了，妹妹？原来妹妹比较麻烦。啊，哦，好大位妹妹，哦，大妹妹话了，哦，但你妹妹性不呢？喏，大妹听我养你的时候，都没提过一片当家了，没得嘛。但是大位喏，妹妹。哎，高妹，高妹，大妹。就嘛来多少人，你家嘛外国，包括那什么呀，哎，那边嘛哪做啊？哎呀，那么好地方，你讲你这种你太太都那么好吧？他们原来插队嘛，都没吧？他们风沙大风嘛，该那都那么面的苦苦骗你嘛哪路啊？查了查不他们耶，查没？哎，弄得要加点不？啊，苦路加一块啦，让嘛搞那阿妈咩？哎，罗安尼，麦克萨别打米粮，别多点点哩。那别提吧，我马上用白茶来着没？哦，你罗上用哩，地里边找完就会破米着没？但米亚罗哩，妈母天的养我妈为你来着。哎，阿姑给啥好嘞？但米爸爸奶奶没几用喏。好好好，给爸地哩，他说打完喏。这梦到了，哎呀，棉花喽！呀，先别了，姑，姑爸姑女呀，别呀。咋了，棉花？
ပြောပါလို့တဲ့အပြစ်မရှိဘူးဆိုပေမဲ့တက်တလုံးတာသမီးများလည်းတော့လေအဲ့ဒီအကြောင်းအရာလေကိုဘွားရဲ့မျိုးလင်းချက်တွေကိုရိုက်ချိုးဖျက်ဆီးခဲ့တာလေရှင်မုံနေပါဆိုရင်ကိုဇော်ကရှင်မုံကိုသူမပေးနိုင်တော့ရဲ့ life ကိုပေးနိုင်မယ်လို့ညွန်နေနေပြန်လာပါ
တကယ်လို့မြန်ရမောကကိုစောကိုပြောလင့်ထားသလိုကိုလိုချင်တဲ့မိသားစုမပေးနိုင်တော့ဘူးဆိုရောနောက်တယောက်ကိုကိုစောဒီလိုပဲထပ်ပြောပြောမှာလားဟုတ်ကိုစောကအဲ့တော့နဲ့ပြောတာမဟုတ်ဘူးကိုစောရမောကိုချစ်တယ်ဆိုတော့အဲ့မျိုးလင့်ချက်တခုနဲ့ကိုစောချစ်တာမဟုတ်ကိုစောပြောချင်တာဟုတ်ကိုစောဒီเจ้าနေဘာမှမပြောနိုင်နဲ့နော်ဒီเจ้าနေကိုခဏလေးမိထားလိုက်ရအောင်အတိကကိုစောနဲ့ရမုံပတ်သက်နေအောင်ဘူးမှမသိပဲနေကြအောင်နော်ဒီစောရဲ့ဘာကိုလည်းဖုံးစံလို့ဟုတ်ဟောဆက်ပြောပါဘူးလည်းရတာကိုရေတ냐လုံးလည်းပြန်မလာဘူးနေဖို့ဆိုတော့လည်းဖုံးမကန်ဘူးဟုတ်တယ်နဲ့မနေ့ကဘာကိုအလုံးရှုံနေတယ်ပဲအခုဖုံးဆန်းနေလို့ထားကိုဖုံးဆန်းမလို့ချီတော့ဖုံးမှာဖတ်ချင်အခုနေနေနေကညာတဲ့ရောက်လာပါဟုတ်တယ်ကိုကို့ကိုလွမ်းလာလဲပါတယ်ပြီးတော့တန်လေးရဆိုင်အောင်လဲအမေမေနဲ့တီလေးရတောင်းမယူလိုက်ပြီလေသူတို့ကနင်းကိုနဲ့သူတို့ရက်ခွေမပဲလိုက်နေတော့ဆိုလို့အဲ့ဒီစားကိုဘာလို့ဂျိုဖုံးဆက်တာလဲအော်မင်းကကိုနေကိုရုတ်တရက်တွေ့လိုက်လို့ရှင့်ပို့ပြီးတော့ဝမ်းသာသွားမှလားလို့ပါဆောရပါနဲ့ဟိုကိုပြောချင်တဲ့သဘောကနင်ကိုကိုကြိုပြထားလို့ရှင့်မင်းညာလို့ဖြစ်တော့ပေါ့ပြီးတော့နင်ကိုလည်းကိုတင်ရင်ဒီလာကြိုပြလို့ရတယ်အဲ့ဒီဘောနဲ့ပြောပါကြည့်ပါထဲသွားပါဆရာညာလေးတညာလုံးပြန်မလာလို့မင်းတို့ကျမကိုစိတ်ပူနေတာဆရာရဲ့မနေ့ဆိုရင်တညာလုံးမအိပ်ဘူးဆရာကိုညှော်လိုက်ဆရာရဲ့ဖုန်းကိုဆက်လိုက်နေဟုတ်လားကျွန်တော်လည်းဗျာမနေ့ကလိုကေးဆာတစ်ပြန်တယ်မင်းစီပြန်ကြတယ်ကျွန်တော်လည်းရှိမှာပါအမေကိုခဏအိပ်လောက်အောင်ကိုဆရာလည်းလောက်ချာတော့ပြင်ပြသွားမယ်ကိုနော်ဟုတ်ကိုတညာလုံးလည်းမအိပ်ရတည်ဘူးဒီနေ့လာလို့မရတော့ဘူးကိုပြောမှဆက်လို့ပြောတာပါမင်းရောနဲ့ကိုလိုကေးဆာအရေးကြီးလို့ตอนนั้นมะลีเปี่ยวฉัดตาก้าวนี่ไล่ตาจำมงเยญีลีจုတ်โตซวยก้านญูก้านฉัดทาพี่รอดองทินนี่ดามะม่าฉัดอ่ะแล Facebook บอมาเตี่ยวเนี่ยเตี่ยวดิหลอกมีนเนี่ยได้ห่าวเอ๊ะญีลีอ่ะญีเอดิปาร์ตี้โดไปจี้เนี่ยอ่ะลีหึมะเซนเจอร์อ่ะนี่สกาลั่นเปี่ยวเนาะญีซะเปียนโหลล่ะเปียวမမထိုက်မမထိုက်ရောက်ဖုန်းဆက်လို့ရရတဲ့တန်းကက်စီနဲ့ပြောဖုန်းကြတော့မဆက်ပဲနဲ့အပြိုကြီးဖြစ်ပြောလောဘတကြီးပတ်စံနေရှာတုံးမှုကြတော့လည်းကက်စီနဲ့ကဲပြောပါဦးဘသူတို့ရှာနေရလဲအရင်လို့ကိုစီအတွက်လို့တော့မပြောနဲ့နော်နေကိုဆုံးပြီးကြတယ်ရငါလည်းအရင်လို့ကက်စီမနေနိုင်တော့ပါဘူးသုံးလတစ်ချိန်တော့သူ့အတွက်ပုံမှန်လေးအလှလုပ်ပေးဖြစ်ပါတယ်ဘာမောင်လေးအသက်တို့ရှာတယ်အဲ့လားဟိုကောင်မလေးဂျုံဝင်လို့ဖြစ်ရအဲ့ဒီမိန်းမငါတသက်ဘတော်မှမေးလို့ရမှာမဟုတ်ဘာမောင်လေးရတာသူ့အတွက်သေတဲ့အချီဖြစ်ခဲ့ရတာသူကတော့နောက်တယောက်ကိုချက်ချင်းကောက်ယူပြီးတော့ဘာမောင်လေးကိုမေ့ပြီးပြုံးနေမှာပေါ့ဟိုဒါနဲ့အဲ့မိန်းမနာမည်ကဘာလဲလဲဟိုသူကရောတန်လျာပဲလားတန်လျာပဲအခုတော့သူ့ယောက်ျားအလုပ်တွေပါရအဆင်ပြေပြီရန်ကုန်ပြောင်းလာပြီနဲ့ထင်တယ်။ဒင်းနေမယားမြူနှင်းနဲ့မြူနှင်းဒါနဲ့သူ့ယောက်ျားနာမည်ရောမိုးထက်စောမိုးထက်သူတို့ဆိုရင်တော့မမထိုက်ထင်သလိုစိတ်ချမ်းမြေ့ပြီးပျော်ရွှင်နေမှာတော့မဟုတ်လားတကယ်လို့ပျော်ရွှင်နေမယ်ဆိုရင်တော့သိမကြတော့ပါဘာညီမသူတို့သိလို့လားလားแซง
ကဲဟိုးသက်သာလို့ဆုံးဘွာတန်းလိုက်တပါးလေးပြုတ်ယူနေရမင်းဒီပုံစံတာမင်းရလို့လေအဲ့ငါတို့ဆက်ပြီးမြည်ငါတို့ကဘာပြေလို့ပြရမှာမသိဘူးဟောငါဘောကောငါဆန်းလေးလုတ်ထားပြီးတော့ငါပြန်ဖို့မေ့ရပါမင်းတော်စမ်းပါကွာမင်းပုံစံနဲ့တညာလုံးလုတ်တာမင်းသိပြီးမအားမလဲဖြစ်နေတယ်ပေါ့လေဟွန်းမင်းမမြင်ဘူးလားတရားမင်းရကွာမင်းတင်လို့မဟုတ်ပါဘူးမင်းအဲ့ဒါကပြောလေဟိုကလေမင်းမယိုးသားဖြစ်နေတော့ပြောတာတရားဝင်းကြော်ပါကွာအိုက်ချာလေးငါလုတ်ခဲ့တာပါပြီးတော့မင်းဆိုင်ငါရမို့လူကဲပူခတ်တတ်ပြီနော်ဟွန်းဒီဒီဇိုင်းဒါဆိုရင်ခုနကတိုင်းအောင်လုပ်ရတယ်ကိုလေးဒီလက်ကောင်းတော့ပါလို့တော်တော်များများနဲ့တော့ကြာကြာတက်ပါမယ်နေခုလိုလေမိုးထက်နဲ့အတူလာနေပြီဆိုတော့နောက်ဆိုရင်တချို့လူတွေနေဝယ်ခွင့်ရတော့တော့မယ်။နေတဲ့အတိုင်းပဲ။ငါလည်းဒီလိုစဉ်းစားလို့တွေဆိုလို့ချင်တာမဟုတ်ဘူး။အင်းမငါလည်းကုညီနေအကောင်းဆုံးစူးစမ်းပါမယ်။သူလေဒါနဲ့လေငါရံကုန်လိုက်လာတာကို့ကိုကြည့်ရတာသူ့ကိုယ်တိုင်ရဲ့တစ်ချင်တဲ့လက်ပုံမပေါ်ဘူး။ तू ကနေရလို့ပြောလို့လား။အော် तू ကတော့အဲ့လိုမပြောပါဘူး။ဒါပေမဲ့ငါစိတ်ထဲမှာခံစားနေရတာကိုပြောတာ။အဲ့ဒါဆိုရင်နေစိတ်ထဲမှာထင်လို့ဖြစ်ပါလိမ့်မယ်။ตัวนี้ก็บลาวฉิดเลยสัวงาตีซုံးมาเอลิอายุเยอะเนี่ยคู่โหลไล่เนี่ยก็ก้าวมาเลยฮั่นฉิดตัวอ่ะพออีมัวคาร์ไดเราดูดิโหล่ะอ๋อไม่ได้เหมือนเลยเจ้ามัวอาจารย์พี่ซ่าตะกูไม่ชิโลอะไรกินน่ะตัวกูซ่าห่มละอ๋อเจ้ามองอย่างเนี่ยวะเสี่ยงเราจะไข่ตั้งตัวเองเนี่ยนี่นี่นี่เลยอ่ะโมระแม่เนี่ยไล่อ่ะไม่รู้ป่ะอ๋องานแรกตาติดมาจ๋าเลยอ๋อตัวเองยกลาเนี่ยโก้เลยทําไมใจโก้ขึ้นมาเนี่ยไล่ลาไปจ้ะโก้สิไล่เนาะเอาไปดูจูไล่ไล่ลาไปคาจ๋าเองกูยอมมาไม่ใช่มาสุดแล้วนะโอเคကျွန်တော်ယူနေနဲ့မိတ်ဆက်ပေးတာလေကျွန်မတော့သူတို့ပြောလို့ယူမနာမည်ရောကြားမှုနေရကြပါပြီတွေ့ရဝမ်းသာပါယူမယူနေကကုမှုထရဲ့စမိပါကိုစောပြောရလို့ယူနေเจ้าကိုတည်တည်နဲ့လောက်တည်ထားပြီပါပဲကိုကလည်းဘာလို့ပြောထားပါလဲအဖေလေကိုတို့ချင်းကရင်းနှီးပြီးသားဆိုတော့နင်းနေရအခုမှပထမဆုံးတစ်ခါဆုံမှုလားဆိုတော့ပို့ပြီးတော့ရင်းရင်းနှီးနှီးဖြစ်သွားအောင်မိတ်ဆွေဖွဲ့လိုက်ကြရအောင်လေဂျမုံကိုနင်းတို့အိမ်မှာသမင်းဖိတ်ကြည့်ပြစီနော်ပါထဲစားနော်ဘာမှအာမနာနဲ့ကိုရေမောင်လည်းဟင်ထက်ပြလိုက်အောင်လေဟာဟုတ်သားပဲစားနော်ကိုရင်ကဘယ်သဘောထားလဲစားဟုတ်တယ်ရေမောင်ကိုမိသားစုကိုမနမအရင်ချတယ်လို့သဘောထားနော်ကိုကိုလည်းမောင်နှမအရင်တယ်လို့သဘောထားပြီးအလုတ်ကိစ္စလူဝေးကိစ္စတွေမှာလည်းအကြံပေးရုံနော်မတက်တာတွေရှိလို့ရှင်လဲနင်းကိုတတိပေးပါအောင်နော်နင်းနင်းပိုင်းရှောက်ပေါ်နေတယ်နင်းရဲ့စကားကြီးကကိုယ့်ရဲ့တိတ်ခါကိုစောကားနေဆိုတာနင်းတတိထားမရလား sorry ကိုနင်းရလေကို့ကိုလည်းအကိုရင်းတယောက်လို့နင်းကိုလည်းညီမရင်းတယောက်လို့တဘောထားဖို့အတွက်နင်းပြောလိုက်တာပါရှင်မောအဲ့စကားတွေစိတ်ထဲမှာဘာမှမထားနဲ့နော်ရှားပါတယ်မြို့နေရေရှင်မောနားလိုက်တတ်ပါတယ်ကိုယောက်ျားပေါ်မိမာတိုင်းကတော်ဝင်တိုးတက်ကြတာကြီးပဲလေစိတ်ချပါကိုစောကိုရှင်မောတေးချကောင်းကောင်းကြည့်ပြရပါမယ်ထိုင်စောကျောက်ကတည်းကကျွန်မစားတော့ဟုတ်စောအစားနေရေနော်
sao mà không lù là? Cháu cháu đã rồi mẹ mẹ, anh thầm mẹ anh hiểu không mình thấy chạy nó. Anh lù là một bọn, bọn này nên sống đi, sẽ đẹp được rồi bọn. Chị à, cô dò à, chàng có hoa áp nhẹ xa tao điều, xa này à, ở trên bàn này này đủ nó mẹ nè. Chị mong biểu là không lọc đấy. À là chồng đấy, cô anh thầm mấy anh hình như này mà vui à. Nhi à, chàng cũng lấy là bố. Bây giờ xa tao đi à, vui à là đưa cô bị mẹ. Chị xí tôi chào mà cao đi. Anh thầm mấy anh hình như là một lát xa đó. Chá mà gì lại thi khai này được lũ. À bố mình lại bố cầu nạ bố. Hậu đầm lại gì mô. Sao? Ý tao này. Không tao rồi. Chẳng em mà sao ý tao rồi. Ờ, thì sao mà? Nhớ bà này cô ấy. Chỉ mà hôm nay cứu sao lại mà bố. Đó ý sao? Cô trò ấy có lẽ lại bố bị lại bỏ không đó. Như nè, cháu cháu tôi đâu cứu sai của nhà nó. Cứu sai là một chuyện mồm nhé. Cô nhắn chị à, cháu cháu vậy hả? Đa số, cô xin tôi à. Như nè, tôi bắt lưu cháu cháu mình biết kìa. Chúng mong đi cháu nhiều, bây giờ đi cháu nghe lễ xu nào đó. Tiếc chứ mi ấy. Thằng mày lấy em chỉ vào lấy. À khu là gì? Nè tôi đi trả là tao khu vào đó. Cô xí đùa. Nè bố vào tôi. Tại tao chơi nó à. Nè chơi khe à đấy. Xong trả tiền bà. À khu. Cô à. Nè tôi. Là gì chơi màu. Chẳng đi đi lại bố hạ chinh đi mạo. Nhi chen chi ai. Tay yêu thê lo yêu chá bạch mô. Go si dua. Nhi bố hạ dua tay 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 mà lấy bà xa lô mà mình tìm được vô chỗ. Bà xa lô à mà mình tìm vô số vì mấy mà nhà của mình đã chết sáng thả kẻ vô thì mà là sao nhà là cô sổ. Chứ mô. Chứ mô cô bị lưu biểu lại đây. Cô thoát tỏa lại rồi là chứ mô nè khám mà sổ lô. Bị rồi chào lưu chèn này mình nè giấy mì tỏa mà sổ lô. Đã cô sổ ấy xin chế bỏ lì. Lên mẹ nhà lô à quá xuyên à để đổ chá là xem mong bao số là lấy. Cô gió à, đo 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 ra mình màu giả là bé. Như nè à, cô gió thế nào à thế, bố bí rõ kiếm bà ra mình mà nó. Xem mong nó ở trong tí là miền lại là. Bà lô, tôi à. Bà lê, cô gió à, xem mong nó ở trong, như nè mà tí cũng nhả thế này là. Xem mong à bé kiếm bà ra là, mình mà chên chên, à lô lô tí xe gà bé tí nè à là rộng tí. Tụ, dây mì nè à rộng tí chả lê. Đã chẳng cho mong biểu kê bà đấy. Chỉ mong nó sẽ sắp bắt tên này lưu lê. Không nên kích xa phía là này mong hồ. Đi thật bố bị ế sát đẹp sạc lâu này lê. Chỉ mong đại quay mùi trên nọ. Chỉ mong ở trên đi lâm khăn này nọ. Nào cháu mì xin này dạo chá đi ở trên này lê. Chỉ mong mà khăn giá này nọ. Đã chẳng cố gió. Chỉ mong nó bắt tầm. Đi lâu này về xong tên này ạ. Nhi bảo gì mùi. Cô bà gặp nó trong mấy xin hữu sửa đó, cô vẫn khá bảo đấy. Đại mẹ đi biết tên này à, cô xin biết này. Chẳng mong ta, cô nên là con mình sẽ không biểu bản thân nó. Chứ mà cô rằng là, xin em bắt tất chân nó ra. Như nếu nó biểu bí bà bì. Chứ mà, xin nó yên nghe tình yên chân biết đấy. Cô xì tù yên nhé mà hoàn cô ấy xóa. Cô rồi ế, như nếu nó mất thay đổi chà. Cô xì tù nè bắt tất ở mông đi à rì chà mà. Chứ mông thật bì ở chán nhé mà khả nài nộ.
ကွန်နိုင်ပါကုဆောကျွန်မကိုပြောပေးပြီလေကိုဘက်ကပြဿနာတွေကိုကိုရအောင်ရှင်းပေးပါမယ်လို့ကိုနဲ့ပတ်သက်ပြီးတော့လည်းရမုံဘာမှစိတ်မစင်းရဲစရာပေါ့ကွယ်နော်ရမုံနဲ့ကိုတော်မော်ဒန်နဲ့ရှင်းဆက်ပတ်သက်နေလို့လည်းကောင်းတဲ့ကိစ္စရဖြစ်လာနိုင်မှာမဟုတ်ဘူးလို့ပြောပြီးရမုံကတော့အလုပ်ကိစ္စလွှဲပြီးတော့ကိုစော်မိုးထန်းနဲ့ဘာမှပတ်သက်စရာအကြောင်းရှိတော့လို့ထင်ပါတယ်ရမုံရမုံဘယ်လိုပြောလိုက်တာကိုရိုနဲ့ရဲ့တန်ရောစင်ကိုရမုံအခုလိုပဲဖက်လိုက်တော့မှာရမုံရဲ့ကိုရမုံတကယ်ပဲချစ်ခဲ့တာပါညူနေတော့ကလည်းတကယ်ချစ်တယ်ဆိုပြီးတော့လက်ထပ်ခဲ့ရပဲမဟုတ်လားကိုစော်မောထဲအဲ့ဒီလိုနဲ့တစ်ချိန်ကျရင်ညူနေနေရမှာရမုံရောက်နေမလားတော့မသိဘူးရမုံနဲ့ကိုစော်မောထဲနဲ့ရည်စက်ကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ရရမုံဝမ်းမလဲခြင်းဘူးကိုစော်မောထဲလည်းရမုံစုနောက်ထပ်ဘယ်တော့မှခုံးဆက်ပါနေတော့မို့ရမို့ရမို့ဟိုကောင်မိုးထပ်ကိုကြည့်ရတာအမှန်မှန်လို့အလားဆွဲလိုက်နေတယ်ပေါ့မင်းလိုနေထားတဲ့ရမုံးလိုမင်းတောက်ကိုအဲ့လိုဒီဖြစ်နေကြလို့လားကွာရမုံးကဘာဖြစ်နေလို့လဲကွာသူလည်းရေချင်းရှိရဲ့မင်းကလေးတောက်ရမုံးရေချင်းရှိရဲ့မင်းမတယောက်ဆိုတော့ငါမင်းဘူးဒါပေမဲ့တံမိုးထားလောက်စရာကောင်းတဲ့မင်းကြီးတောက်မှာပေါ့ကွာဟုတ်တော့မင်းဘာစကားပြောလိုက်တာလဲတံမိုးရှိရဲ့မင်းမတယောက်ဆိုရင်အိမ်အောင်ရှိရဲ့ယောက်ျားတယောက်ကိုဘယ်တော့မှဖောက်ပြန်မှာမဟုတ်ဘူးကွာအဲ့တော့မင်းမဖြစ်တဲ့မှန်သိရင်ရတန်းကချလိုက်တင်ပြီငါရမုံးကိုတကယ်ပဲချစ်မိတော့ခဲ့တာပါငါတို့နှစ်ယောက်ရဲ့ဆုံတွေ့ခင်ဟာနောက်ကျခဲ့တယ်ဆိုပေမဲ့ငါတို့ရဲ့အချက်ကတော့ဖြစ်စဉ်ရုပ်သားတယ်ငါတို့နှစ်ယောက်ရဲ့အချက်ကိုဖောက်ပြန်မှုတော့မင်းမစုံတာဒါဖြင့်မင်းတို့ရဲ့ဖောက်ပြန်မှုကြီးကိုငါကြီးကျယ်မြင့်မြတ်တဲ့ချစ်ချင်းတရားဆိုပြီးကုန်ပြီပြရမလားမုထန်မုထန်အဲခုချိန်မှာမှုန်းနေတော့အစ်စ်ကအကြောင်းကိုမိနေမိနေတူတယ်မင်းတေချာပြန်စဉ်းစားကြည့်ရမှာပေါ့ချိန်တုန်းကညုံင်းကိုလည်းအခုလိုမင်းရဲ့ကြီးကျယ်မြင့်မြတ်တဲ့ချစ်ချင်းတရားတွေနဲ့ကာဝယ်ပေးခြင်းလိုပါဆိုပြီးလက်ထပ်ခဲ့ရမှာဘူးလားငါအဲ့ဒီချိန်တုန်းကတော့ငါလုတ်ခဲ့တဲ့လုံရက်တရားအယူမိုက်ဆုံးလုံရက်တစ်ခုလို့အခုချိန်မှာငါနောက်လာရမိခဲ့တာပဲသူနဲ့စီသူပတ်သက်ခဲ့တာကြောင့်ရမောင်းငောင်းလက်မခံခဲ့ရဟုတ်ကွာမိယောက်ျားတည်းကမဟုတ်တယ်လို့ပါပဲလားမဟုတ်ရမြူနေလဲတူရတာသူနေအချိန်တိုင်းပြီးပြီးတော့ဖြစ်သွားမယ်ပြဿနာမင်းမဲ့ပွဲလန်တို့ဖြာခင်းပြီးတော့သူ့ရဲ့ကောင်းကြီးတယောက်လုံးနဲ့လက်ထပ်ခဲ့ရမှာလားလက်ထပ်ပြီးစီးပွားတက်လာတဲ့အချိန်ကြောင့်ပါအခုလိုမျိုးတခြားမိန်းမတယောက်နဲ့ဖောက်ပြန်ပြီးတော့ဒီလိုစကားမျိုးဖြင့်ပြောထက်တယ်ဆိုတာယောက်ျားတယောက်နေတဲ့ငါရှက်တယ်ကွာဖျောက်ဘာလဲအားလာဘုရားကိုငဲတဲ့ငယ်ချင်းချင်းဘွားရောဘယ်လိုကောင်းလဲဒီကောင်းဘွားမိတော့အယုံမကြော်ရဘူးသွားပြောမနေနဲ့တော့သူကတော့မြူနေရဲ့မျက်နှာကိုထောက်ပြီးပဲငါကတော့ငါတဲ့ငယ်ချင်းမြူနေရဲ့မျက်နှာကိုထောက်ပြီးရောဒီခက်လိုက်မယ်လို့လဲအောင်လို့မင်းပြောတော့မိုးထက်ကညွန်းနေရဲ့မျက်နှာကိုတစ်သက်လုံးကြည့်ပြီးနေတာရဲ့ကောင်လို့
သူကြလည်းပြောင်းလဲမြန်လိုက်လာငါပြောပါတယ်ကွာယောက်ျားကောင်းဆိုတာကိုရှိကိုရောက်လာတဲ့အခွင့်အရေးကိုမဖမ်းဆုပ်ပဲရှောင်လွှဲနိုင်တဲ့သူမှတစ္ဆာရှိတဲ့ယောက်ျားကိုခေါ်တာကွာတကယ်တော့မိုးထက်ဆိုတဲ့ကောင်ကတော်တော်ပြုံးညံ့တဲ့ကောင်ပါကွာအေးကပ္ပာမပတ်သက်ခံရမှာမဟုတ်ဘူးနော်အခုညီယောက်ျားစွန်မိုးထက်ဖက်ကမညမအတင်းပတ်သက်ပြီးအတင်းဖုံးနေဆက်မညမအလုံးရှိဘူးဆိုတာညီသိထားရအောင်ငါလှမ်းပြောဘယ်နဲ့လေမိန်းမတယောက်ဖြစ်ပြီးကိုယောက်ျားချမ်းမခေါ်အောင်တော့ထိမထားနိုင်ဘူးလားလို့အေးလေကိုယောက်ျားကအချားမိမတယောက်စီစိတ်ရောက်နေပြီဆိုရင်မိမဖြစ်တဲ့သူကစိတ်ဆင်းရဲနေရမယ်ဆိုတာမှလည်းသိပါလေဘလို့လဲညခုတော်တော်မှစိတ်ဆင်းရဲနေပြီမလားဟေးအဲ့ဒါမှမောင်ကြီးအတွက်ညကိုကန်တရားဒဏ်ခတ်လိုက်တာပဲမျိုးကြီးညအစရရအဲ့ဒါကိုတတိထားခဲ့ရမှာအစပြတ်တဲ့သူတိုင်းကိုလောကကြီးကအမြဲတမ်းဓာတ်ခတ်နေကြတယ်။ညောင်ကပြောပြီးလေ။ဒီတက်ကတော့မှစိတ်ချမ်းသာပြီလေမထင်နဲ့လို့တော့ပါတော့မထိုက်ရေ။ရမုံဒီလောက်ထိဖြစ်လာဖို့လည်းမီးရွယ်ခဲ့ပါဘူး။မထိုက်နဲ့မြုံနှင်းကြမုံတရားတွေကြားမှာရမုံဇက်ကောင်တကောင်ဖြစ်ပြရစီနေတော့ဆောင်မထက်ကရမုံဘွားတဲ့ဒီလောက်ထိအေးမပါဘူးမထိုက်လဲမထိုက်ရှင်နဲ့အမုံတရားအာဃာတတွေကိုဒီလောက်နဲ့ပဲကျင်တတ်ပါတော့သူတို့အကြောင်းတွေကိုရမုံတီးထက်ဘာမှမကြပြစီနဲ့တော့ဆိုတော့လည်းအေးပေးလေ။ဟုတ်ကြောင့်ကျွန်တော်ရက်တော့ကျွန်တော်ရက်တယ်။နင်းပြင်ပေးမှာပေါ့ကိုရဲ့အမိခေါင်းလေးလည်းနင်းလုပ်ပေးမှာလေနော်။မင်းပြင်ပေးကြမလို့မဟုတ်ဘူး။မင်းကငါ့ကိုစေနာပါမှာမဟုတ်ဘူး။ဒေါ်ဆိုးပဲပြင်ပေး။ဒီချိန်မှာတိကျန်လေးတော့တိကျန်လိုက်ပါမှနင်းရဲ့။ဒီလိုပဲတိကျန်နဲ့ကိုပဲပါအောင်တော့ဆွဲယူအောင်ပါဘောဘယ်သူတရားပြပြကိုမပြတ်ပါနဲ့လေယောက်ျားဆိုတာအင်းတော်တက်တလျှောက်တစ်ချိန်တစ်ခါမှအပြင်ကိုခြေလမ်းတစ်လမ်းမှမလမ်းဘူးဆိုရင်သာထူးဆန်းနေတာတစ်ချိန်တစ်ခါမှားတာလေးလောက်ကတော့ခလုံးလိုက်ပါမှနည်းရဲ့ဒီလိုပဲတိခန့်ရင်နဲ့ခွင့်တော်ရင်နဲ့ပဲကိုယ့်ဘက်ပေါင်းဆွဲယူအောင်ပါပေါ့အခုနေချိန်မှာသာသမီးရှိခဲ့မယ်ဆိုရင်ကိုယ့်ဘက်ကရင်ဆိုင်ရတာပိုပြီးအားရှိတာပေါ့မနေThank you.
Kau, ni malu beliau ni. Hei, sama aku. Tu ni, tu buat hari ni. Tu pencari apa tu isu ye? Tamiyo, tu boleh ni ane tu macam ni awak doi soye. เมียจองงาเหมี่ยวเล่นถ่าได้งาเยบัวน่ะเล่นจัดเป็ดซี้แค่ไอ้เราไม่ติดอ่ะงาเหมี่ยวเล่นถ่าได้งาบัวเหมี่ยวเล่นจัดดิใช้ชูเป็ดซี้แค่เนี่ยมีมางี้ก็ไม่ติดอ่ะเมียเนี่ยซีดูเนี่ยชุบทุบดิจองเมียงาเล่นจัดมาตาพี่เมียก็ไม่งาเหมี่ยวเล่นถ่าได้งาบัวเหมี่ยวเล่นจัด ไม่เป็นไรเจ้าป้าดูว่ามึงเงาไม่เป็นไรเจ้างาลูกจีนเนี่ยงาบัวงาโกรธไอ้พันธุ์ดีไหมสุดเลยไม่เอางาด้วยเงาเชฟไปแล้วเจ้ามึงเงาเงี้ยเลยสุดเลยไม่เนี่ยสีดูเนี่ยชุบทุบดีจังเงาเงี้ยเลยอ่ะงาเนี่ยจะมึงเนี่ยไอ้สิเวอาลูกสิบีทำไมไอ้อาลูกเลย你讲，你讲骗了，给了，没有俺来他见面，俺也骂，没有俺办生意了，还说的跟俺办生意，这个人家了没有没没有赔过，他的命没没呢，没没有，永远的没吧，没敢想他走，他走啊，没有俺他走都不要你了，他走，他走啊，他走路俺不要你了，他走啊。 你是要碰了，没得手机拿出来了。把耳机给摘下来了。Sorry吧，我等你变了忙了，你又来不看事情了，风扇来的。你不知道，中招一万了。啊，都是你了嘞，把这裤袜搞了，那一下没洗了，我做了，我把包倒来包的。我等你麻烦你了没？啊，没好地方啊，我讲。
Ini nombor. Ini saya rasa nak bilang mana ni. Mana mereka cakap baby, terlalu bermak lula. Tu yang ni mah. Ni ya, kalau mana ni ada orang mama huda tahu isu ye. ก็บ่เอากันซุมมาจ๋าสิแค่เด้นะซูตะคองผิดแค่เด้ตั๋วนี่ต้อมมันมาได้กูนี่กูบ่มามาหาได้สิโลษิญนี่ก็ต้องไปต้อมมันให้บาด ตะเมนตะกาอยู่เลยนะไม่เข้าไปแม้กูบัวเหมี่ยวเล็ดฉัดดิโอย้ายชูอยู่ลูกผิดแค่แต่ตัวนี่ตะเกเสิมกาวกูแกเจ้ามะล่ะลูกผิดแค่ดาดิโอผิดติงคันย่านี่ตัวตัวซูว่าซูโทษแน่ฉัดดิเว้กูกูเปล่าไล่แต่สกาฤาณีเย็นเนี่ยมา ပြပြီးဆွဲနှုတ်လို့မရတော့တဲ့မရတယ်လို့ပဲနေတော့တော့တေးရပါတန်ရရဖြစ်သွားပြီအကယ်၍နောက်ဘဝဒီမှာကိုနဲ့ထပ်ဆုံးဖြစ်ခဲ့ကိုတို့ဘာအပြစ်တင်စရာဘာလက်ညှိုးထိုးစရာအမဲစမ်းမှာမရှိရ Thank you.
Nè. ก็คนบ้านนี้กูมีแบบเปรียบเทียบสักทีเถอะเอาเนี่ยมันจะต้องมาไปเนี่ยยินดีมากกูจะเอาอะไรแทนอ่ะเดี๋ยวกูจะเนี่ยไปกูสาบไปแล้วกูคนบ้านนี้